နမေစတူဒီယိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ရဲ့ channel ကနေပြီးတော့စာရေးသူရဲနှဲမောင်30ရေးသားထားတယ်မြင့်မြတ်တော်ပုံပေါ်ကမှစံစားနိုင်ပါစေဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဟုတ်ရဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါဟေးအုတ်ဒီကိုပြစ်ချတော့ကျိုးကုန်မှာပေါ့အုတ်တလုံးကိုနှစ်ပြားနဲ့ဝေးရတာအလကားရတာမဟုတ်ဘူးမူဆာမိမြေကြီးခဲတွေကိုရေတွင်းနဲ့ပြန်မကြစေနဲ့ဒီကောင်တော့တည်တော့မှာပဲဗမာစကားကိုဘင်္ဂလားတန်ဝဲဝဲနဲ့အော်ဟေးကျိမောင်းနေတဲ့အတန်ဟာစူညံလို့နေပြီးတော့ဘိုးဒီကုံမြေတစ်ခုလုံးမှာဘရာမီကားနဲ့အင်ဒရာတို့မောင်နှမအတန်ဟာဖုံးလွှမ်းနေတဲ့အောင်ထင်ရပါလေ။ဘာပဲလို့လို့သူတို့တွေဟာစိတ်တိုင်းမကြရပါဘူး။သူတို့ကိုယ်တိုင်လည်းအများကြီးတူပဲအုတ်ခဲတည်နေကြပြီးတော့ဘရာမီကားကတော့အုတ်ခဲစဲလုံးကိုပခုံးပေါ်တင်ချမ်းလာပြီးအင်ဒရာကတော့မြေသေးကျင်ချင်းနဲ့မှအုတ်ခဲတွေစုပြုံထက်ကခေါင်းပေါ်ရွက်လာပါလေ။အင်ဒရာနဲ့ရာမီကားတို့နေတို့တန်တွေပဲစူညံနေတာကုတို့ရင်မှာအကုတို့မဖြစ်စေနဲ့မြေကြီးကဲတွေတည်ယူနေရချင်းနဲ့ဖခင်ဖြစ်သူသားနဲ့သမီးကိုဟန်တားလိုက်ပါလေပြောလို့မရပါဘူးအကူဖြစ်သူရာမီကားကအုတ်ခဲတွေကိုဒေါသတကြီးပြစ်ချလိုက်ပြီးတော့ညီမလို့သူအင်ဒရာကလည်းသူမရဲ့အကူပုံစံအတိုင်းပဲမြေကြီးပေါ်တုန်ချလိုက်ပြန်ပါလေအုတ်ခဲ၅လုံးလောက်ကျိုးပဲ့သွားပြီးတော့နေတို့သူများကြတော့ပြောတယ်ဟင်အခုကြည့်တယ်အုတ်ခဲတွေကျိုးကုန်ပြီ။ဖခင်ရဲ့စကားမဆုံးခင်မှာပဲမောင်နှမနှစ်ယောက်အုတ်ပုံရှိရာကိုခြေဆောင်ထွက်သွားခဲ့ပါလေ။ဘိုးရီကုံမြေတစ်ခုလုံးမှာဘင်္ဂလားအလုသမားတွေပြည့်နေနေပြီးတော့ဗြာမီကားတို့မိသားစုဘင်္ဂလားပြည်နယ်ကရောက်လာကြတဲ့ဟိန္ဒူဗုဒ္ဓဘာသာမိသားစုတွေပါ။ဒီတုန်းကပြည်တိရှလက်အောက်ခံအဖြစ်နဲ့မြန်မာပြည်ကိုအိန္ဒိယပြည်နယ်တစ်ခုအဖြစ်အုပ်ချုပ်နေတဲ့အချိန်ဖြစ်ပြီးတော့မြန်မာမျိုးလုပ်ငန်းမှာလိုအပ်တဲ့အလုသမားတွေကိုဘင်္ဂလားကခေါ်သွင်းလာတာပါ။မြမအမြင်မှာဘင်္ဂလားသားတို့ကကြုံရကြပန်းလောက်ကြပြီးတော့လဲလုံသားဆိုလေသူတို့တွေမြေတူးမြေသေးအုပ်ဖုတ်တဲ့နေရာမှာလေသူတို့တွေတင်မောစေကံကုန်တင်ကုန်ချဂိတ်တို့မှာလေသူတို့တွေမြမနိုင်ငံရဲ့အောက်ခြေလုပ်ငန်းတွေမှန်သမျှဝင်ရောက်လုပ်ကင်လာကြပါလေအင်ဒရာတို့မိသားစုကလည်းတခြားလုပ်သားတွေနဲ့အတူအလုပ်ရှင်ကန်ထရိုက်မောင်မင်းတွေအစီအစဉ်နဲ့လုပ်ငန်းရှိရာနေတကာမှာလှည့်လေလုပ်ကင်ရပါလေတနေရာမှာအနည်းဆုံးနှစ်နှစ်သုံးနှစ်လောက်ကြာတဲ့ပြီးတော့အခုလေဘိုးရီကုံမြေမှာအုတ်ဖုတ်မြေကျင်းတူအုတ်တယ်အဆောက်အုံဆောက်လုပ်ရေးလုပ်ငန်းတွေမှာမိသားစုလည်းလုပ်ကင်နေကြတာပါဘိုးရီကုံမြေဟာ30မြို့လေးရဲ့အရှိတောင်ပိုင်းနှစ်မိုင်ကွာပါရှိပြီးတော့တကြီးဝါကြီးတို့အုံမူဝင်းရံလို့နေပြီးတော့အရေးအဝါတက်ကလည်းလွန်စွာကောင်းလာပါလေတာဒရနယ်မြေဖြစ်ပြီးတော့ကျယ်ဝင်းနေမဆိုသားပေမဲ့၆ရေကားလောက်ရှိပြီးတော့ဒီနေမြေမှာဘိုးရီကုံညောင်မင်းကြီးတည်တည်မာမာရှိနေခဲ့တာကြောင့်ဘိုးရီကုံမြေလို့ခေါ်လာခဲ့တာပါအဲ့ဒီကုံမြေနဲ့ချောင်းယုံငယ်လေးသာချပြီးတော့ထူပါယုံတိုက်လို့ခေါ်တဲ့ဘုံကြီးချောင်းတစ်ချောင်းလေးရှိပြီးကျောင်းတကာရင်းနေကဘိုးရီကုံမှာဒီလရှင်ဇရက်တွေရှည်တွင်းရေကန်တွေစောင့်လို့လူတဲ့နေခါမှာဘင်္ဂလားအလုသမားတို့နှစ်ချီပြီးတော့အလုလုခွင့်ရခဲ့ပါတယ်အလုသမားမများလာပဲအင်ဒရာတို့မိသားစုပါဝင်အင်အား30လောက်ပဲရှိမှာပါသူတို့မိသားစု9ယောက်လုံးလုပ်ကင်နေကြပြီးတော့နှစ်ချီလှုပ်လာရင်းနဲ့ငွေကြေးစုဆောင်မိလာခြင်းမှာမိသားစုကုသိုလ်ဖြင့်ရေတွင်တူလှူဒန်းနေတဲ့အချိန်မှာမိသားစုကိုယ်တိုင်ရေတွင်တူမြေကြီးတင်အုပ်စီပြည့်တဲ့တိလူအောင်းနဲ့ကုသိုလ်ပြုနေကြတာပါမနေ့ပြန်အုပ်စီနေအောင်လုပ်ရမယ်နော်မိသားခဲတွေကိုအပေါ်ကဆက်သေးကြုံနဲ့ဆွေးနေရမယ်တို့မိသားစုပျော်ပျော်ရွှင်ရွှင်လှုပ်ကြမယ်ကွာအပါကတော့ပြောလိုက်ရင်စိတ်ချမ်းသာစရာပဲအပါအသားနဲ့တမီးကိုလည်းဒေါသမကြီးအောင်ပြောထားသမီးအကြီးဆုံးဖြစ်သူအာဂျီမာကစကနာထိုးလိုက်ပါတယ်။နေစကားပြောတာကြည်ပြောနော်။သူကဘာလုပ်နေလို့လဲ။အင်ဒရာကဆက်ဆက်ထိမကန်မကြည်မနဲ့လေးတန်းနဲ့ပြန်ပြောပြီးတော့သူမကမိသားစုမှာအငယ်ဆုံးရယ်ပါ။အကိုရာမီကားနဲ့စိတ်ချင်းတူပြီးတော့တာတူညီမြလှုပ်ချင်ပြီးခိုးတာကက်တာမကြိုက်။ဒီတော့စိတ်တူတူနဲ့အော်ဟစ်ပြောဆိုတကြပြီးသူတို့နှစ်ယောက်ဇိုက်ကဖြောက်ဖြက်လို့မရခဲ့ပါဘူး။ဒေါ်ကြဆန်းနေတို့ပါဇက်တွေပိတ်ထားကြ။ဖခင်ဖြစ်သူချန်ဘရောင်းကခက်ထန်ထန်လေးကြိမ်းလိုက်တဲ့အခါမှာငြိမ်ကြလို့တော့ပါလေဒီလိုနဲ့ရေတွင်းအုပ်စီအချောကန်အစင်ကိုရောက်လာပြီးတော့မြေပေါ်မှာရှိတဲ့ရေတွင်းပုံကိုအတွင်းအပြင်အင်္ဂရီအချောကန်လိုက်ပါလေရေတွင်းလေးကရေခက်ယူနေဖို့အုတ်တိုင်တစ်ခုပေါ်မှာတစ်သားကြိုးတန်းပြီးပြီးတော့ဆက်သီးတက်ဆင်ရပြီးကြေးဆွဲတင်ဖို့တွေကျိုးနဲ့ရေပုံကအစင်သေးရပါမိသားစုအားလုံးသူတို့ရဲ့ကုသိုလ်နဲ့ဝမ်းသာပီတိဖြစ်နေကြပြီးတော့တန်တော်ရီပင်ဖိတ်ကရေးဆက်သွန်းချအမျှဝေပြီးတော့ရေတွင်လှူလိုက်ပါလေရေတွင်နားမှာမန်းတက်ထိုးပြီးတော့
Bori Goma Shide Lotamarigo, Pene Chabari Jubido, Shize Tone Chima, Tami Lama Yulare Yizekwe, Lucha Bawari. Indrano Monomaga, Dodabon Tabio. Hehe, Arilo Mapinelli, Kudo Yujima, Dodama Bazine. Tangaro Ashin Tumyaduga, Damido Mujabi, Longe Jijetu, Kebiadi, Ulono Kurai, Monoma Niago, Ade Suebio, Tanghe Yawari. Daro Domido, Sisho Jabague. Kudo yema sego temido, puni de gamu, ayon puni ya mehegwe. Now the ne jamaro, Borigon solo ye long any piso ganima, monoma niolo, wambia wayo gane, shesin dosin, quelo tohibari. Ye rin lu yare, kudo jam, indraro monoma, ganya dogri, yobase. Bori nyome yema, tane toni ramure, poda yobaro miasigo, kebiaji, ulono deo. Sudan Mita, Buddha Leibari. Babioli, Puigin Gantrai Ujo Sonabi, Hola. Ili, Maniga Nileme, Pia Puigima, Sayon Sonido, Only Only Subido. Niaganidime, Ata Piatuagitari. Maha Tubayon Pia Puroji, Jimabo, Shet Ningeda, Lodo Vido, Puri Gune, Changyo Ningeda Guachari, Tubayon Chandome, Dango Mumotima, Maha Tubayon Sidido Shibido. Bori Gonga, a twin Pyongabi, the sounds the Yetri Mishirobe, Nippon Yachi Nibi Sudo, a sao, Shirin Shigan, a Piazzi, a son Haribe, Janowari. Bori Gonga, Shibama, Luni Yagwali, Pinibio, Taniga, a saoni, Pyogi Nibi May, Shuanese and the Ku, Shalabi, Nagana, Bori Neda, Si Kalo Niwari. Pia Puerto de, Sizanke, Sayon Sesine, Solo Nijin Pibido, Bori Gong Mirima, Shirin Pibo Qua. Sayon de Ku, Tudawari. Piago no shi, Gwine Male, Sayon Sobido. Nisin Jimare, Pia Wemo, Denelo Ake Tari, Puigi Eva. Piawe Satine, Yamawe, Purigunia, Sepegaro, Macabido Uri, Gazon Minimine, Menta, Wenshovio, Sayon Delayari. Negan Bridderia, Sipiello, Tavido, Purigon Mibega, Sepegule, Papi Melisode, Sine, Chini Javi, Arilone, Ari Nigaro, Pia Weha. Chaukane, Bidua Kibari. Piawe be now Mishimanoma, Porigo Mima, Netainani, Sunya Lavido, Yoroshe, Muro Shinigo, Nisin Puzo Patare, Nakana Puediva. Nepuedigo, Joyabwe, Piove, Taipuelo, Toye Puzo Pata Javido, Now Sony, Taipue Kayama, Tida Winnie, Tasaya, Poguri, Jayo Javo, Negoria, Pimpe Labido, Nebina, Sonane, Nepuedi, Pritatega, Mimaneo. Canarego, Kumba, Wela Gibari. Dioga, a den Jene, Jimon, and Bilami. Barugo, my humanity, Ludituri, a de demi. Neos Longa, Mietonigine, Mielongi, Pewter Nebio, and Jetari, Miuria, Pinepe, Gantuelo, Nebari. Dodarici, Yellow Ray Bonsane, let this Lamont Danga, Canago, de India, Pinibido, Netino, Pibiadale, Pido Javi, Noe Bunide, Mimaniago. Kazi Juri, Chino, Bijawari. A kujolare, Shinimia, a Mishiromuva, a Marshile, Quillo Biomuva. Hey, Nenom Tijabula. Huh? Rami Gane Indrari. Do monoma, Jirimiama, Nijana. Through Nemedi, Porto, Pioja, Yene. Porigoniga, Kanyemini, Amashide, Jirimia, Shiahu, Dajabi. Kanabuini, Kadiala, Wide, Jirimia, Pona Kemoma, Tepido, Kajabiamari. Nessai Tiduria, Rami Gane Indra Sure, Kala Sango, Tibi Javido. Maruniama, Zazin Laturi. Quimetomene, Tea Ludigo, Tibi Mula. No in Budu, Maiman Yoga, Sain Chene, Awe Quinja, Kumbo Gane Yene, Duru Machine Chetrigo, Pioso Nibido, Majagima, Nauda, Shirin Pomoga, Kunse Mido, Quile Jalo, Dawari. Akuma, a piga, Bola Bido. Payabwegan can try that diara. Timon the Majango. Porigon Shawin Niduro, Jolan Twajabi, Negro Jirine, Tami Mido, Shirimbe, Pomoma, Omen Gabiowe, Lepepe Tinga, Dome Jabari. Ashinimia, Quillo Domuva, Matilo, Mayraule, Tiganomuva. Chutarilo, Suyamla, Lepepego, Prumo, Prumo, Yeshide, Shima Maya Nagan, Lana Vido, Usong Timiado, Natangide. Shinun Beno, Pietogibari. Emily, Josia Gibala. Adani, Adani, Mamutulani. Domene, Duria,
ကတော့ပွင့်နဲ့လက်ဖက်ပခန်းကိုချက်ချင်းပြန်မသိမ်းကြမင်းနဲ့။ညနေပိုင်းတည်းတင်းမြောက်ထားခဲ့ပြီးနောက်နေ့မနေ့လင်းနေချင်းပွဲသိမ်းမှုလာတဲ့အခါမှာတော့ကတော့ပွင့်နဲ့လက်ဖက်ပွဲလုံးဝမရှိတော့ပါဘူး။ညရွှေမျက်နှာမှာအရှိမင်းမဲတကောင်တွေ့လိုက်ရတယ်။ထိုင်လန့်စရာစကားတန်းနဲ့ထွက်လာပြီးတော့ရှုံနဲ့သူတွေလည်းရှိပြီးတချို့တွေကျတော့တခုခူးသွားတာလို့ဆွဆွဲကြပါတယ်။မကြခင်အဖြေကပေါ်လာ
င်းကိုကြီးရကပျောက်ဆုံးသွားတဲ့ကတော့ဝဲဆလုံးနဲ့လက်ပတ်ပြင်ပကန်းလေးကိုပြန်ပြီးတော့တွေးရတာပါ။အေးကြည်စမ်းပါဦးဒီကတော့ပွဲတွေကိုများခိုးပြီးတော့စားရည်နေတဲ့ဟိုမောင်နှမကသူ့ကိုတတ်လိုက်တာနေမှာပေါ့တီတူတီတူနဲ့တပန်းပိုးတံတွေစူညံလာပြီးတော့အဲ့ဒီဖြစ်စဉ်ဟာဗိုလ်ကြီးကုန်းနာကရက်ွက်မှာနေသူတွေအဖို့ကတော့တွေးလန့်စရာဖြစ်ခဲ့ပါတယ်။ခါတိုင်းဗိုလ်ကြီးကုန်းမျိုးကိုနေရုံညမှာဖြစ်တန်းသွားကြပြီးအခုတော့အနာကတော့မတည်ရဲတော့ပါဘူး။ဘေးကနေရှောင်းဝင်းသွားလာကြပြီးကလားလေးမောင်နှမမကောင်းတဲ့အကြောင်းနှုတ်ကတော့ရောင်ရမ်းပြီးမပြောရဲတော့ပါဘူး။သူတို့တွေကြားသွားမှဖြင့်ဒုက္ခပဲဆိုတဲ့ကြောက်ရွံ့မှုတွေအဲ့ဒီဝင်းကြီးမျိုးတစ်ခုလုံးမှာရှည်တွင်ပြနေဗိုလ်ကြီးကုန်းကိုကြောက်ရွံ့ထိတ်လန့်နေကြသည်မှာအခုဆိုရင်တော့အနှစ်20တောင်ကျော်ခဲ့ပါပြီ။ဖြစ်စဉ်ကတော့အဲ့ဒါပဲမောင်ကျော်မောင်ကြီး။မောင်မင်းတို့လူငယ်တွေမယုံကြည်ရဘူး။အဘကအပြစ်မတင်လို့ပါဘူးကွယ်။ဗိုလ်ကြီးကုန်းကြီးကလူတွေကတော့အခုချိန်ထိကြောက်လန့်နေကြတယ်ကွယ်။အဘဦးထွန်းလင်းကစကားကိုအဆုံးသတ်ရင်လည်းတပြင်းကိုရှက်လိုက်ပါလေ။ကုကျော်မောင်တယောက်ဘယ်လိုတုံ့ပြန်ရမှန်းမသိ။သူတို့လူငယ်တွေစုစည်းပြီးတော့အဘရဒုက္ခကုသိုလ်ဖြင့်စေကံလေးတစ်ခုကိုဗိုလ်ကြီးကုန်းကြီးမှာဆောက်လို့ကြပြီးတော့မဟာထူပါယုံတာသနာနည်းမြေဖြစ်တာကြောင့်ကျောင်းတိုင်ဆရာတော်ရဲ့ခွင့်ပြုချက်လည်းရခဲ့ပြီးခက်နေတာကဗိုလ်ကြီးကုန်းဝင်းကျင်နေတဲ့သူတွေဟာကန့်ကွက်လို့နေတာပါရှည်တွင်းမြစ်ကြီးဟာဂုံးကြီးကကြမ်းတမ်းနေဖန်ဆားနေအဆောက်အုံဆောက်ရင်သူတို့ကိုထိခိုက်လာလိမ့်မယ်အစင်လာအဆွေးကကြီးမားနေတာပါကလာလီမောင်နှမကိုခွင့်တောင်းပြီးမှဆောက်ပါဆိုတဲ့တောင်းဆိုချက်တွေမှာနောက်ဆုံးတော့စေကံအမှုဆောင်တွေဟာမကြေမနက်နဲ့ကတော်ဝဲတဝဲပြီးကတောင်းပန်ခဲ့ရပါတယ်ကတော်ပွဲဖို့အကုန်လုံးမဟုတ်ပဲနဲ့ကုသိုလ်ရေးမှာဘာမဟုတ်တဲ့အ낵ကဝင်ပြီးရှုပ်နေရလားဆိုတဲ့အတွေးကရှိနေတာပါသူတို့တွေကသာသနာနေမြေမှာလဲနေသေးတယ်သူတို့ပိုင်မြေမဟုတ်ပဲနဲ့ခွင်တောင်းရတာတဘာဝတော့မကြဘူးဗျာကိုကျော်မောင်ကိုယ်တိုင်ဘဝင်မကြပါနဲ့ဘာဖြစ်လို့ဒီလောက်တောင်ကြောက်နေလဲဆိုတဲ့အတွေးကဝင်လာပြီးသိကျင်စိမ့်နဲ့မေးမြန်းဆုံးတဲ့တော့အဘအိုးထုံးလေးနဲ့ဆုံခဲ့ရပြီးတော့အသက်80ကျော်ရှေ့မီနောက်မီအဘစီကရာမီကားနဲ့အင်ဒရာတို့အကြောင်းကြားသီးခွင့်ရခဲ့ပါတယ်သူတို့တွေကဘာတွေလဲပါပိတ်ကြတယ်လားကျွန်တော်တို့ဆက်ပြီးတော့နှောက်ရှက်နေတော့ဒုက္ခပဲဒီအကြောင်းတွေကိုအဘရဲ့ဖခင်ကပိယာကြီးဥလုံတော်ပြောပြခဲ့လို့သိခဲ့ရတာအဘပြောပုံအရကတော့သူတို့ဟာပိတ်ကြတယ်မဟုတ်ဘူးတဲ့ဝိနိပါတိကအတူရာနှမျိုးတွေလို့ပြောကြတယ်ဝိနိပါတိကဆိုတာကနှစ်သေးနှစ်ဝါရောင်ဝါမိမိနဲ့နှစ်တွေပေါ့ကွယ်နဲ့ဖြစ်တာတော့နဲ့အညံစားတယ်လားအဖရေ။ဘာဖြစ်လို့အခုလိုဖြစ်တာလဲ။အေးအမှန်ကတော့ရေတွင်းရေကန်လှူရတဲ့ကုသိုလ်ကြောင့်နဲ့ဖြစ်လာရတာ။ဒါပေမဲ့အလိုဒါနပြုတဲ့အချိန်မှာအမြဲဒေါသတွေမထိနိုင်လို့အခုလိုမျိုးနဲ့မှဖြစ်ရတာကွယ်။ဘောင်းကြောင်ပေါင်းစိမကောင်းဖြစ်သွားပြီးတော့တင်ကန်းစာလေးရလိုက်ပါလေ။ကုသိုလ်ပြုရင်အမြဲဒေါသရှောင်မှဆိုတဲ့အတ္တိတရားတကူလောဘနဲ့တည်ရင်ပိတ်တာဒေါသနဲ့တည်ရင်ငရဲမောဟနဲ့တည်ရင်တိရစ္ဆာန်ဘဝရောက်ရတယ်ဆိုတာကိုမှတ်သားဖို့ပါတယ်သုတိစိတ်ကြကားနေမှာလောဘဒေါသမောဟတရားတွေကိုမကြုံနိုင်ခဲ့ရင်သူတို့မောင်နှမဖြစ်ကဉာဏ်မြင့်ကန်းနေခြင်းသာဖြစ်ပြီးတော့စိတ်အလိုမချမှုကြောင့်ကုသိုလ်ရဲ့အကျိုးအပြည့်ဝမရခဲ့တာပါအဘသူတို့တွေကောင်းမွန်ကုသိုလ်ပြုပြီးတော့အမြဝေတာတို့ခုံမဲဆိုရင်ရလာပါခုံနိုင်တာပေါ့ကွယ်သူတို့တွေကနှမျိုးနွယ်တွေပဲကွယ်လက်ရှိဘဝတည်းအခြေမြင့်နဲ့ဘုံဌာနမှာခံစားနေတာပေါ့ကွ။မောင်ကျော်မောင်ဝန်သာသွားပြီးတော့ကနဲ့ဦးလုံးကတော့မောင်ကျော်မောင်မကြည်နဲ့ခဲ့ပဲကုသိုလ်ရေးမှာကတော်ဝေပေးရတာကြောင့်စိတ်ထဲမှာခုလိုခုလိုဖြစ်ခဲ့တာပါ။တကယ်တမ်းဖြစ်စဉ်ကိုသိလိုက်ချိန်မှာယူကျုံမရဖြစ်ခဲ့ရပြီးတော့နှစ်ပေါင်းရာကျော်လာတဲ့အချိန်သူတို့မောင်နှမကိုအမြပေးဝေသူမရှိခဲ့ပါဘူး။မြစ်တာနဲ့ဖီးမကူညီရာခေါင်းမလဲမသိကြပဲနဲ့အကြောက်တရားတက်တက်နဲ့သာရှောင်ရှားခြင်းကိုခံနေခဲ့ရတာပါ။ကိုကြောင့်မောင်တယောက်သုံးပြချက်တစ်ခုကိုချလိုက်ပြီးတော့အမှုဆောင်အဖွဲ့ဝင်နေတဲ့တိုင်မင်းကစေကံလေးဆောက်လုပ်မဲ့နေရာမှာတော့ညီသက်မင်္ဂလာပွဲလေးကျင်းပဖို့စီစဉ်လိုက်ပါတယ်။ရာမီကားနဲ့အင်ဒရာတို့မောင်နှမခင်ဗျာမနေ့ပြန်ညီသက်မင်္ဂလာပွဲ
Piyamu Pyubiro, Tangaro Shen Tumyadugu, So Tenge Si, Hluden Kudu Pyuma Pyubari, Tenogo Atu Jimenyu Emya Piwi Lubari, Deyaro Dudagwa Nayu Chabiro, Taru Anu Modana Koyao, Mietane Pija Abaribya. Mieta Mingala Wimatange, Juni Nyani Mema, Shirimye Shiago, Kujomang Shodabiro, Prani Garu Monomago, Pijabi, Truri Jani Masi Yelo, Sana Pyulebari. Nauni mene ayon tachima, pia mu shire tengaro shen tumyadwigo. So tengen si, tumyudo amida puzare, luden bire namaro, preti yarona jima jabi, kudu kamo susu gule, amya piwi gebari. Chenudo, chene yeku pugere, kamo kudoe pu parao, rami kane enrarua, atu amya piwari. Pori gomine, midi nitain jagono, pogo apandone de gua. Tongze de bon, chile jagono, widiya trawa apoundua, amya piwi bai. Jaja damya, amya, amya, amya. Shiro mujawa kuno. Ta du, ta du, ta du. Aluwe jona breda apoundue, ta du kodaha. Porigo mima, bedin tetua bido. Alushin, apia duka apuendole, senelo, chemi yawari. Ali chimaro. Ha, chidamo. Shirimianama. Abi, look on it. Should he breathe the hega, Luria or Lido? Kangazela, Wede, Shirim Yesiga. A canna, deoladu, alo, Yanamu, Gilede, Camaro. Climate day, Mumuya Babe, Manake, Neoni Oma, Wayon Miniga, Shinue, Lushani Bido, Shirisigo, Kanyo, Wianida, Tusalo Nibari. Ramigane Indraro, Taru Kone Nesura, at the Bia Timae. Kujo Mondio. Piji pila yabi, Balube pipsi, duru monomaguro, Kudu amya, piwi nangibabi. Nalu si wen chemi swane, Dona diaruma, kimwi si jong, Sutong bimi bari. Pugede kamu kudu dre, si chemi swa, kujomo, ia wengebido, Mikon liriha, tepi pi, mimi laji maro, Ekane ma aliantku, duin labi. Lidwe mimi sa punide, mielunigo, Alenega, lunu lepari. Mila yare, Sanje, Lunavi. Shiyong pube, Jamme, Sije Tare, Nediwa, Dazarone. Kuyong Gua, Toba, Tolinide, Pugunio. Chile, Imare, Milon Sone. Susai, Chilu Nivari. Pyoyong Danide, Mena Tumia. Nilu, Limia Puya, Tumine. Kujo Mong Jinema, Tate, Kunabido. Sude, Dalimaho. Pidi Zile, Mapide Bien. Shotri, El Murine. Chine Yema, Pugunio, Tareha. Mumawa pilabido, piaquelu, dovari. E melila, de gabela sura, mawe quenenovo. Tru monomala subido, mayu labi, mida biga, ejan gibari. Mida yezineda, ninja yi pengo, puelez inedo, canza la yabido. Kujamon nekansunga, lidan popali, puela giraga. Rami gane in raru monoma. Mimieto, pumuama, chem yiswa, canza ne mazi. Celebio Prederua, Saidu Tuoyen Yida Tari, Jesse Mali Meluan Busure, Celanigo Nasin Yamaba Dinimene Sanojin Trinza Pado, Ari Tringo Palayabi, Puglimu Tudanima, Na Chimito, Kalingu Dani, Ami Yilu Kodani Jani Yabido, Layo Lila Duria, Nyazin Tonchi Shireja, Nyabama Puerto Kuguma, Layo Tishuli Shibido, Alongo Siga Lada, Goya Sile. Mumbe diza sanine, Masiga ate niyama, sigani jao, chita tare triyeva. Hodim hodido mati. Muga lurie guze jahenunga, ari tanego, jabubita pipido. Chenonine, mayo nudo, miyamo. Cheno gure, lungere nidose joa. Gure tijonaku, shige buri. Winye logasura, amanege shirebia. A chingaro, changuya konise kogunega pipido. Akuya baima, tatu mulima. She went sazon tringa, the ye chowde, triba. Tatu muga, pela yagwe, a miato mudre, ludentare, shirin puji, shibido. Adi shirinama, chende chen shibi, chene maro, pino in lili, shibiamari. Adi ema, luminida, chola chola, shibi, pibido, lungere epeka salo, tope tare, inigani, a dam muso, jani daba. Udan quada, sawakalatai, shidanigo, na tema. Pawene iniga attaina jani yabido. Temulo trini trinibi. Sire jauni, kage silikumabajan. Techeno eri janguda pioni jabido.
ซาเย่ดูเลยไอ้ทิ้งกูจ้าจ้าเจ้ามาเสวยสาเกวาเลยแต่แกเรียนเลือดจุ่ยลีลาบุเสด็จเนี่ยจะเอาทบจ่อเฉียงเจ้ามาพิบิโรจอมีทีนี้เจ้าลองอารมณ์ดีตัวพี่ยังตัวยังกว่าตัวเจ้าไม่ลีแต่ยิ่งสูจีตัวเจ้าลองไม่รู้บ่าวอะไรเดียมากะยังเส้นไอ้เจ้ามาเช่าได้เลยแต่ยิ่งมาลูกประตูก็เปิดได้กว่าฮ่ากูจะว่าเลยแต่ยิ่งมามาแต่ยิ่งมาเสียบยาเนี่ยไม่ก้าวมันเลื่อนบุหรี่จอมีเปิดได้กูจะนอนชี้เจ้ามีบีเม่ไ
င်မှာပထမဆုံးတွေ့ရတာကပွေးစည်းတန်းဖြစ်ပြီးတော့ပွေးစည်းတန်းလိုခေါ်ရလောက်အောင်ကိုဆိုင်၄၅၀လောက်ရှိနေပြီးကိုရစီလီဆိုင်နေမွန်ဘဲတီစာဆိုင်နေလက်ဖက်ရည်ဆိုင်က၂ဆိုင်လက်ဖက်ကျင်းတို့ဆိုင်က၄၅ဆိုင်ရှိပြီးတော့ဘက်ထရီမီးကြောင်းနေနေချုံညီကထိန်လေးနေပါလေကျုံ၏ဘိန်လေးကတရေချောက်တာဟုတ်ရှိမှာဗျနည်းနည်းလို့တည်းပွေးစည်းတန်းလိုလူတွေစီကားနေပြီးတော့ကျွန်တော်တို့နေ့ရောက်စပင်းကိုဆင်ပြီးတွန်းရပြီးတော့အိမ်နဲ့နီးလာလေလေလူတွေကပုံများလာလေလေဖြစ်ပြီးတော့ဝလုံးနေနဲ့ချန်ခဲထားတဲ့တကားပေါက်မှာလေးပြီမီးကြောင်ကြီးတစ်ချောင်းထွန်းလာပြီးတော့မီးရောင်ကြောင့်တရေချောက်တဲ့အိမ်ကလင်းထိန်လို့နေပါလေအိမ်ထဲမှာကြိုရောက်နေတဲ့သူတွေနေရာယူထားပြီးတော့ကျွန်တော်တို့နှစ်ယောက်ကလည်းအိမ်မီးကတရေပင်အောင်မှာနေရာယူလိုက်ပါတယ်တရေချောက်တာကိုလာကြည့်တာနဲ့မတူဘဲနဲ့ဇပွဲတစ်ခုလာကြည့်တာနဲ့တူနေပြီးဘသူကားမှကြောက်ရွံ့ထိတ်လန့်နေတဲ့မျက်နှာမျိုးမရှိပါဘူးဘယ်ချိန်ချုပ်မှလဲဗျမပြောတတ်ဘူးချုပ်ချင်တဲ့ချိန်ချုပ်တာပဲတဲ့ဘယ်လိုချုပ်တာလဲဗျခမားကြုံမှုလားချုပ်ကစားရက်ကတော့ကြုံမှုလေအိမ်ထဲကပစ္စည်းပစ္စည်းတွေခုံရွှေတီရွှေအတန်းတွေဥတွေပြစ်ချမျိုးစုံကိုကြားရတာကျွန်တော်အိမ်မက်ကိုကြည့်လိုက်တော့အိမ်ရှိတက္ကမကြီးကိုတောက်ခတ်ထားတာတွေ့ရပြီအိမ်ရဲ့ကမှာတော့ဝိုင်းရက်ကဖြစ်ပြီးတော့တချို့တွေဟာထရင်ပေါက်ကချောင်းကြည့်နေတာလည်းတွေ့ရပါတယ်အိမ်ထဲမှာဘာတွေတွေ့တယ်လို့ပြောလေဗျလူတော့မတွေ့ဘူးတဲ့အိုးတွေခက်တွေဟာပိုရွှေတီရွှေလုံနေတာတွေ့တယ်လို့ပြောတာပဲကျွန်တော်မှယုံရခက်မယုံရခက်ဖြစ်နေပြီးတော့ဟောလာပါပြီဗျာမလွမ်းဘူးရဲ့ပေါ်လာလူတယောက်စီကအထန်ကြားလို့ကြည့်လိုက်တော့ခောက်ဆွဲကြော်လို့အထုံမျိုးလက်မဆွဲပြီးတော့ခက်ရန်ရန်ရှောက်ဝင်လာတဲ့လူလက်ပိုင်းတယောက်ရင်ပါအဲ့ဒီတည်ရင်မှာသူနဲ့တော့လေပြီးဖြောင်းနေဗျကြည့်နေကြည့်နေအဲ့ဒီလူဘာလို့မလဲဆိုတာကိုမလွမ်းဘူးရဲ့အကိုလာပြီလေကွယ်ဒီမှာမင်းစားဖို့အတွက်အသားကင်ထုတ်လေပါလာတယ်ကွာသဘောကျရင်ကျမ်းမြင့်ကိုလက်နဲ့ပုတ်ပြပါကွာအဲ့ဒီလူစကားဆုံးတဲ့အခါမှာအိမ်ကျမ်းကင်ကိုတဘုံဘုံနဲ့ခြေလုံးစွာတုံးချက်ပုတ်လိုက်ပြီးကြုံမင်းနဲ့ကျွန်တော်တို့တယောက်မျက်နာတယောက်ကြည့်ရနေကြောက်ရွံ့စိတ်လေးဝင်လာခဲ့ပါတယ်အဲ့ဒီလူကတရေမှဆိုရင်နှစ်ချက်တီးတရေထီးဆိုရင်တစ်ချက်တီးလို့ခံလိုက်တော့ကျမ်းမြင့်ကိုနှစ်ချက်တီးပြီးဒါနဲ့မလွမ်းဘူးလို့နာမည်ပေးတာကြိုက်ရင်တုံးချက်ပုတ်ပါဆိုတော့လေအထေးကောင်နေတုံးချက်တီတီပုတ်ပြပြန်ပါလေဒါဆိုဒီလူကတရေတာတိနေတဲ့သဘောပေါ့ပရိသတ်ကြီးခမအားလုံးကကျင်းနဲ့လက်ခံရင်ဒီညကျွန်တော်တကားတော့ကိုဖြတ်ပြီးတော့အိမ်ထဲဝင်ပါမယ်နောက်မလွမ်းပုံနဲ့တူတူထမင်းစားပါမယ်ဘလို့သဘောရပါလေခမအဲ့ဒီခါမှာပရိသတ်တွေကလည်းဝင်ပါတော့ဖြတ်ပြီးတော့အိမ်ထဲဝင်တာတွေ့ကျင်ပါလေဆိုပြီးတော့အပြန်အလှန်အားပေးနေတဲ့အချိန်မှာဟေးဒါကငါတို့ခွင့်မပြုဘူးသူများအိမ်ကိုအိမ်ရှင်မသိပဲပြဝင်ခွင့်မပြုတ်နိုင်ဘူးငါတို့ဒီရက်ကွက်ကရက်ကွက်လူကြီးတွေပဲရက်ကွက်လူကြီး3-4ယောက်ရောက်လာပြီးတားစီးတဲ့အတွက်အဲ့ဒီသူလေအိမ်နေမဝင်တော့ပါကဲအားလုံးကိုမြစ်တာရက်ခတ်ပါတယ်ကိုယ့်အိမ်ကိုပြန်ကြပါမနေ့ပြန်ကြမြားတပိတောင်ချီရင်ကဘလူးမကြောင်းတဲ့ဆရာတော်ကိုယ်တိုင်အခုပြဿနာတွေကိုရှင်းပေးလိမ့်မယ်အားလုံးပြန်ကြပါဗျာဒီလိုရက်ကွက်ထဲမှာမဖြစ်ကောင်းပါဘူးဗျာလူကြီးတွေပြောဆိုတောင်းပန်တဲ့အခါမှာပရိသတ်တွေလည်းကိုယ့်အိမ်ကိုပြန်လာခဲ့ပါတယ်နောက်နေ့မှာတော့ဆရာတော်ကြီးကိုယ်တိုင်ကြွရောက်လာပြီးတော့ရက်ွက်လူကြီးတွေနဲ့အင်ကိုဖွင့်ကဝင်ပြီးဝင်ရောက်ကြည့်ရှုတဲ့အခါမှာတော့အင်ငယ်လေးကကြွက်လျှောက်တမ်းမှာမိမရုပ်တရုပ်တွေ့ရပြီးတော့လူရဲ့ခြေသေးလက်သေးတွေစိုက်ကစပင်းနေလဲစီးထားပြီးတော့ထမင်းအင်ကြီးပါဝေပေးထားပါတယ်ဆရာတော်ကအနားမှာရှိတဲ့ဒကမတယောက်ကိုပိုးခဲ့စီကမေးမြန်းတော့ကျမကိုတင်းရှင်အမေကြီးကတင်းညိုင်းကခေါ်လာပြီးတော့သူခိုင်းတာလုပ်ရပါတယ်အင်ရှင်အမေကြီးက3လတကြိမ်အမေသာကြွေးပါမယ်လို့ဂရိပေးပြီးတော့အခု6လကြာတဲ့အထိမကြွေးလို့အခုလိုမျိုးတောင်းကျန်တာပါငိုယူကပြောလာပြီးဆရာတော်ကမြစ်တာရက်ကန်ပေးရို့အမျှဝေလိုက်တော့လွရကြွေရသွားခင်ပြုတ်လိုက်ပြီးတော့အယုတ်ကိုလည်းတုတ်တန်နဲ့ပြန်ပို့ပေးလိုက်ပါတယ်နောက်ဆက်တွဲသတင်းဖြင့်ကြားရတာကတော့အင်ရှင်အတော်ကြီးဟာတယောက်တည်းနေသူဖြစ်ပြီးတော့လွန်ခဲ့တဲ့6လလောက်ကဆွေမျိုးတွေရှိရာရှမ်းပြည်နယ်မြောက်ပိုင်းကိုခေတ္တပြန်သွားပြီးအမတ်မတင်အဲ့ဒီအရင်မှာဆုံးသွားခဲ့တာကြောင့်သူစီရင်ခဲ့တဲ့အစီရင်ကိုလည်းတာဝန်မကျေဖြစ်သွားခဲ့တာပါ
ဘလိုပဲဖြစ်စေအဲ့ဒီအချိန်ကစလို့ရှည်ရင်းပြုတ်အင်ကြီးမှာတော့ဘယ်လိုတရေတစီမှာချောက်လန့်ခြင်းမရှိတော့ဘူးလို့လေကြာတိရပါတယ်ပရိသတ်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူထွန်းအောင်ရင်ရေးသားထားတဲ့တစီမာလီမလွမ်းဘူးဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လေခုလိုမျိုးစိတ်ဝင်စားဖို့ရဇလန်လေးကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်